သွန်းတို့ရဲ့ stylist ပေါ့ဒါသွန်းရဲ့ပင်တိုင် stylist ဆိုလည်းပြောလို့ရတယ်ပြီးတော့သွန်းတို့ဒီ MRT 4မှာပဲသူလည်း stylist လုပ်တယ်သွန်းသွန်းနဲ့သူနဲ့ဆိုရင်ဘယ်နှကားရှိရဲပျောက်ဆုံးနေတော့အမှန်တရားတို့ပြီးတော့ရန်နာရဲ့ရန်နာတို့မုံမတီမုံမတီပြီးရင်သူ့ဘက်သူလောက်တာဆိုမိုးကောက်ကင်အိမ်မက်တို့ရှူပူးစာဆိုရင်အများကြီးပဲဒါသူ stylist လုပ်ပြီးရဲ့ကားတွေပေါ့သွန်းတို့ရန်နာရဲ့ရန်နာဆိုင်ရဲ့တုံဝါဆပြီးတော့ခင်သွားတာခင်သွားပြီးတော့မှအရန်လည်း close ဖြစ်တယ်ပြီးတော့တကယ်ကို partner in crime ဖြစ်တယ်သွန်းကိုလည်း manager လည်းဟုတ်တယ်သူဘတ်ဆုံးအရင်အထောက်ပံ့ပေးအမဟိုရတနာရဲ့ရန်နာပေါ့2016လောက်ဖြစ်မှာရှင်နော်အဲအဲ့ကနေကသူလည်းအဲ့ကောင်မှစရိုက်တယ်ဒီမှာ stylist စလုပ်ရင်းနဲ့နှစ်ယောက်ခင်တာပေါ့အဲ့ကနေကဒီမှာပေါင်းပြင်းနဲ့အတွဲညီညီအခုချိန်ထိခင်နေဒါပေမဲ့သူတို့နှစ်ယောက်တည်းတော့လည်းမဟုတ်ဘူးဒါပေမဲ့သူတို့နှစ်ယောက်တော့ po close ဖြစ်တာပေါ့သူတို့ပေါင်းတဲ့၅ယောက်ရှိရယ်ဖွဲ့လိုက်ရှိရယ်အဆူပြင်းပြင်းရှိရယ်ကြောထက်ဆောင်ရှိရယ်ကောင်းဆက်တယ်ရှိရဲ့အဲ့ပြင်မိမိခေးခေးဆက်တယ်ခေးဆက်တယ်သူတို့နဲ့လည်းပေါင်းပြတယ်အဲဒီနေ့ကတော့သူရှူတင်လိုက်လေရပါဘောသူအဲ့လိုမျိုးခါကြရင်လည်းသူ stylist လုပ်တဲ့ဟာတွေလည်းကိုလိုက်သွားပြီးရဲ့အဲဥမာသူအပြင်photoshoot သူ styling အဲ့လိုငှားလို့သူလုပ်ရင်လည်းကိုကလိုက်သွားပြီးရဲ့လိုက်ရွေးပြီးအကြံပေးရပါအဲ့ကဲလို့ကိုဒီလို shooting မှာလည်းနည်းနည်းလိုအပ်တာတွေလည်းသူလိုက်ပြောပြီးရဲ့လိုက်ကြည့်ပြီးရဲ့အမှန်တကယ်နားလည်းမဟုတ်အခုချိန်ထိယူနေရတော့သွန်းကဟိုဘယ်လိုပြောရမလဲซีรีส์ด้วยย่างเองเนาะตุ๊สกาอย่างนั้นทําแหละแต่ซีรีส์อันป่วยแต่สุดน้ําตาตัวเนี่ยอเมยตัดอ่ะแต่เนี่ยเอาซ้อมตูน้ําท่องมาดิเออเอาซ้อมเนาะน้ําท่องเนาะเอาซ้อมอ่ะอาสาบ้ายมางีนอ่ะเอาซ้อมเนาะตูช่อไปพี่เนี่ยกูตั้วจินเนี่ยปုံซันอะกูสบาทรานส์กากูเนี่ยไล่มาเลยบาเนี่ยตูอ่ะเป็นอาจารย์ไปอ่ะเนี่ยตนเอาที่ใต้ไปไม่ซึ้งซ่าตะกูเออเนี่ยส่วนสะเปญญัตตาซาอะกูสุเลยนาวซีรีส์ด้วยสะเปญบုံเปียงหน่อยบาเลยกูลงอ่ะตูเว้ยลงไปตูเว้ยชาไปอ่ะအာဖြစ်ဘူးอ่ะဗောတောက်လျှောက်ပဲတစ်ချိန်တော့အပြင်းသွားလို့ပဲဖြစ်ဖြစ်ပွဲပဲဖြစ်ဖြစ်ပထမဆုံးအကြံပေးရင် तू လက်မခံအောင်ဒါမျိုးလေးလိုက်တယ်အဲ तू မကြိုက်ဘူးဒါပေမဲ့ဝကြည့်ရင်တည်းမှ तू စင်ပြေဆိုအော်ဒါလေးစင်ပြေရနောက်ခါလက်ခံတယ်ဒါပေမဲ့နောက်တစ်ခါလည်းဒီလိုပဲအစပိုင်းတော့ तू ညင်းတယ်ဒါပေမဲ့နောက်ဆုံးတော့ तू ကိုပြောရလက်ခံမန်နေဂျာလိုဖြစ်သွားသူ့ရဲ့အလုပ်ကိစ္စအကုန်လုံးပေါ့ style fashion အကုန်လုံးအကြံပေးပေါ့သူကအမြဲတွေးပြန်ညာအမြဲဒါပေမဲ့သူမန္တလေးကလာတော့မန္တလေးမှာသူအိမ်ရှိရဲ့အဲဒါပေမဲ့အခုနောက်ပိုင်းသူအိမ်မှာပဲနေပြတာလည်းများတယ်အဲ့လိုမျိုးပြီးတော့သူပြေတို့အိမ်ကလည်းအရန်နီးနေတော့သူတို့မန္တလေးကလာတဲ့လူတွေကြတော့လေတယောက်နဲ့သမားကြီးဖြစ်တော့အဲသူမိသားစုလည်းသူတို့မိသားစုလိုပဲအဲ့လိုမျိုးအရန် close ဖြစ်တယ်ဒါမိသားစုလိုတော့ပြောလို့ရအဲ့ဒီထဲမှာသူ့ကိုပထမဆုံးစတိုင်ပြောင်းပေးခြင်းတာပေါ့နော်သူကအရှိပိုင်းဒီမှာရိုက်ခဲ့ရအဲ့လိုနည်း sexy ဖြစ်တယ် van ဖြစ်တယ်အဲ့လိုမျိုးဖြစ်နေတော့အဲ့ကောင်မှသူ့ကိုလည်းအကြံပေးရဇပင်အားစာညှက်လိုက်လုံးဝချိန်သွားအောင်ပေါ့ပုံစံဟိုအမြဲတမ်းဒီလိုကြီးပဲပြိတ္တကမြင်နေရရင်လည်းကြားတော့ရိုးတယ်ဒီအဲ့တော့ခါကျသူ့အကုန်လုံးပုံနေရစာတိချာချာပြီးဇပင်ပုံစံအားစာဒီလိုပြောင်းလိုက်လိုလေးဝက်လိုက်ဆိုပြီးတော့သူ့တိချာတော့အဲ့ကောင်ကမှလုံးဝပြောင်းပေးထားတယ်တခြားကိုင်းနဲ့လုံးဝမတူပါဘူးအာ89ရည်တဲ့သူ့ကိုတစ်ခုနဲ့တစ်ခုမတူအောင်တော့အကြံဉာဏ်ပေးမယ်အများကြီးဒါပေမဲ့ခုလဲသူ့ဒီကားမှာနောက်ထပ်ဇပင်ပြောင်းလိုက်အများတိုင်းပုံစံတစ်မျိုးပဲဖြစ်မနေအောင်ပေါ့အစ်စ်အစ်စ်တွေပေးနိုင်အောင်ဟိုပြိတ္တကကြည့်ရလဲမငင်းငွေအောင်အော်သူ့ကိုကြည့်လိုက်တာနဲ့အော်သူ့အစ်စ်အစ်စ်တွေပေးနိုင်နေအများတိုင်း update ဖြစ်နေရအဲ့လိုပုံစံလေးဖြစ်အောင်လို့သူ့အမြဲတိတ်ချာလုပ်ပြီးတော့အခုပြောဆိုနေတော့အမှန်တရားမှလည်းရွှေခက်ကိုအားပေးတယ်လို့မျိုးအခုလည်းနောက်ထပ် Torres B Production နဲ့ပဲတော့ Eden Challenge ဆိုတဲ့ကားလေးမှာ Nicole ဆိုကောင်မလေးနေရာနေပြီးတော့ရုပ်ဆောင်ပါပါအဲ့တော့အဲ့ကားမှလည်းအခုဒါ hair style လည်းတော့ထပ်ပြီးပြောင်းထားရဲဘယ်လိုပုံစံအစ်စ်ကလေးနဲ့ပြန်လာမလဲဆိုတော့လည်းစောင့်ကြည့်ပေးပါအောင်လို့ပြီးတော့တော့ရဲ့တကယ်ချင်း stylist ကြီးကိုလည်းအားပေးကြပါလို့